အဲမူကြီးတို့နော်ဒါရေချမ်းတော်မှာသွားတယ်နော်သွားသွားတယ်အဲ့လိုကြည့်တဲ့အခါကျတော့စိတ်ထဲမှာဘလိုခံစားရလဲအဲဘောဝမ်းဝမ်းတော့မိတော့သူကဒုံဒုံယူမိတော့อืมๆตูริยาตะไสโมยาตะไสยอดจริงอ่ะยอดไม่ยอดยาตันตะยาโหยครับยอดยาตองๆเพียงว่าซูจังหมดอืมบลาอธิมันทาเลยวันแชมเปี้ยนชิปแต่ก็สะทูขึ้นไปส่วนตูอ่ะตองๆเพียงว่าตูซูจังหมดตูรู้นําเมจีเอาหลูยาตูรู้โทจินน่ะมาไอ้မျိုးมาตูนําเมจีได้ตูนี่อกลงโทจินน่ะบ่ဒီမှာသူဒီတန်းမှာဆိုရင်ဒီတန်းမှာဆိုတော့ဒါပြောရမယ်ဆိုတော့ဒီနံပါတ်ကြီးပါပဲ rotten လို့လိုက်ထိုးနိုင်မယ်လို့ယုံလားထင်လားယုံပါတယ်သူတို့သူကတော့ထိုးရင်သူတို့ထိုးရင်လဲမလဲလဲမသောက်ဘူးတုံးစုံပြေးအောင်လုပ်အောင်အားလုံးမင်္ဂလာမြတ်ယူကမက်တရဲ့ Facebook နဲ့ YouTube Channel ကကြိုဆိုပါရစေ Champions Praiser တွေအားလုံးလည်းမင်္ဂလာပါအဲ့ကျွန်တော်အခုရောက်နေတဲ့နေရာကတော့ဒါကဒီကရင်ပြည်နယ်ဒါမြိုင်ကလေးမြိုင်ကလေးပြည်လက်မြေဆက်ယုံမြိုင်ကလေးပြည်လက်မြေဆက်ယုံကဒီဒီမှာရိုးရလဝိအတွက်ဆိုရင်ဒါကစားသမားကောင်းများစွာထွက်ပေါ်တဲ့နေရာပေါ့ဒါရိုးရလဝိရဲ့ဘူမိနတ်တန်ဖြစ်တဲ့ကရင်ပြည်နယ်မှာဒါထင်ရှားတဲ့ကလပ်တစ်ခုလည်းဖြစ်တယ်ဆရာမိုးပလဲကတော့မရှိတော့ဘူးเนาะဆရာမိုးပလဲရဲ့ဒီဦးဆောင်မှုအောက်မှာအများကြီးပဲပေါ့เนาะဆရာမိုးပလဲရဲ့လက်ထွက်တွေပေါ့เนาะညီစပဲတွေသားတွေဒီအဆရှင်တူတွေဆိုတော့ဒီမှာအကုန်လုံးကစီစီလုံးလုံးနဲ့စူးစူးလုံးလည်းရှိကြတယ်ပြီးတော့ဒါအခုဒီမှာမှာကျွန်တော်တို့မြန်မာတနိုင်ငံလုံးချစ်တဲ့တနိုင်ငံလုံးပြည်သက်တွေရဲ့အသေးသေးအထိရောက်ခဲ့တဲ့ဒါသပြင်းညိုပေါ့နော်ဒါအားလုံးကတော့ဆက်လက်သီးလို့ခေါ်တယ်ညိုကြီးလို့ခေါ်တယ်အမျိုးမျိုးကျွန်တော်ဒါသပြင်းညိုအဲ့သပြင်းညိုနဲ့အင်တာဗျူးဖို့အတွက်ဒီကိုကြောက်နေတာဖြစ်ပါတယ်ခင်ဗျာဆိုတော့ဒီဆက်လိုက်ရအောင်အဲ့တော့ဒီညိုကြီးကဆော့ဆော့လည်းပြောတယ်ပေါ့နော်ရက်ကွေးမတိုင်ကလည်းပြောတယ်ဝမ်းချံချက်ကိုသွားတင်တယ်ဝမ်းချံချက်ကိုသွားတင်တဲ့အခါကျတော့ဘလိုတွေဆက်သွယ်နေတယ်ကြက်ပြောပြအောင်ကျွန်တော်မြတ်ဝတိယရေလေးပြိုးဝဲကပြောရမှာဟမ်သူပြောထားလားဟုတ်သူကအဲ့ပွဲချစ်စင်တဲ့လူတွေကိုပြောရပေးတယ်ဟမ်ဟမ်ပြောရထိုးရမထိုးရမသိသေးဘူးပေါ့အဲ့မသိကြသေးဘူးသိကြပါသေးဘူးပဲစုပေါင်းဟမ်ဝမ်းမှာသွားရင်တော့တမျိုးတောင်းရတယ်နမယ်ကြီးတယ်ပစ္စံရများတယ်တို့တွေ့နောက်တွေ့ဆောင်းတော့မှာဒါနောင်ရေးအတွက်ကောင်းတာပေါ့နောက်ဇလေးရအများကြီးကြည့်ကြရတယ်မှန်ပါတယ်အဲ့ဒီတော့အဲ့မျိုးသွားခြင်းအောင်ကျွန်တော်နောက်ကြာတော့ပြောမှာစရအသက်ကြီးသွားတယ်ပြောအောင်ပေါ့နော်အသက်ကြီးအောင်မင်းအေးပေါ့ကျွန်တော်ကနည်းနည်းကြပန်းပဲရောက်လာတော့အဲ့မျိုးဖြစ်ဒါပေမဲ့ကိုတော့အရင်လိုပဲထိုးနိုင်သေးတယ်လို့ထင်တယ်မလားအရင်လိုပါပဲကျွန်တော်ထိုးရနိုင်တယ်။တက်လုံးနေပါလေရောကိုအားရသေးလားကျင်းနေသေးလားအားရပါအားရသေးတယ်ဝမ်းချမ်းဖြစ်ပေါ်ရောကြည့်ပြလားကြည့်ပြတယ်ကိုမြမကစားသမားလေးတွေကိုညီလေးတွေပေါ့နော်အခုသွားထိုးနေကြတာဒါအဲမူကြီးတို့နော်ဒါရေချမ်းတော်မှာသွားတယ်နော်သွားသွားတယ်အဲ့လိုကြည့်တဲ့အခါကျတော့စိတ်ထဲမှာဘလိုခံစားရလဲအဲဘောဝမ်းဝမ်းတော့မိတော့သူကဒုံယူမိတော့တူရီယာတစ်ဆိုင်မိုးရတစ်ဆိုင်ရောက်တယ်ရောက်မှာမရောက်ရင်တန်တရားဟုတ်ရပြောတော့ရောက်ရင်တောင်းတုံဖြစ်အောင်ဆိုးကြမှာတူကရုပ်ကြီးတော့ဝေးကြပြီးတော့ထိုးမှာအခုဘယ်ကဘလောက်ရှိလဲသူကတော့65ကျော်66တော့ထိုးမှဆိုရင်ထိုးမှဆိုရင်ဘယ်နှကီလိုလောက်မှထိုးမြင်63တော့ထိုးပြီ63တော့ထိုးတော့အရင်တော့မှရှော့ဘောအေးမအဲ့လောက်ပဲဆော့နိုင်အောင်အားပဲရှော့နိုင်65တော့ထိုးလို့ရပါတယ်ထိုင်းထိုးလေးချောက်ကျော်ထိုင်းအခုမူထိုင်းမှာထိုးတဲ့ခါကျတော့ထိုင်းကစားသမားတွေကကောင်းလားသူနေရတဲ့သူကကောင်းပါလားသူဘယ်အပိုင်းနေကောင်းလဲသ
ကောတော့တောင်းနေခြေတော်နေအဲ့ဒါပဲညိုကြီးကျတော့ကိုအားသာကြကဘာဖြစ်မှထင်တယ်သူတို့နဲ့ကစားတဲ့ခါကထိုးပြခဲ့တယ်ကျွန်တော်ကတော့လက်တီပဲပေါ့အဲ့ဒါပဲအားသာကြလက်တီကတော့လိုက်ဖိမယ်ပေါ့အဲ့ဒါပဲရှိတယ်အဲ့ဒါပဲရှိတယ်တော်ရာဘိတ်တို့ရောမထန်နိုင်ဘူးလေအဲ့ဒါအရင်တော့ကထိုင်းနေနဲ့အများကြီးထိုးခဲ့ဘူးလေဟုတ်ကဲ့အများကြီးထိုးခဲ့ဘူးအဲ့ထိုင်းနေနဲ့ကဘာကွာမလဲအဲ့တော့ထိုးရင်တော့ကီလိုအမြင့်တွေလိုက်ထိုးရတာပေါ့ကြည့်ရတော့ဒါတော့မှတ်မှတ်ပြီးထိုးတာသူကသတိတာရောထိုးအောင်သူကတော့လဲထိုးနေမှာသူသူ့ဘက်မှာသိကြတော့မှန်တော့မှန်တော့အလဲထိုးနေမှာကိုယ့်ဘက်ကသိကြတော့ပေါ့တရည်ဆိုတာတရည်မသိကြဘူးအခုဒီတန့်စင်လို့ပွဲကြည့်လိုက်ရသေးလားအော်ကြည့်ရဘာဟိုဘယ်လိုကောင်းမလဲဘာကြီးမြင်လဲဘယ်လိုတန့်စင်ကတော့ပြောမှကျတော့သူကတတကြသလီဆိုတော့တွားတော့ကြပါလေပါပေါ့အဲ့ဒါကွာပါတော့သူတစ်ချက်သုံးမိရဝတ်တာလက်ထုံးလေဝတ်တာနောက်တလုံးတော့ထထီလိုက်ရတော့ပြောမရအောင်တော့နိုင်သွားတာလေလေပြီးလာလက်အဲ့ရကြီးရဆိုတော့သူကထိုးလိုက်သားဆိုတာဒီလိုမျိုးပေါ့ဆိုလင်းပွဲရောကြည့်လိုက်ရသေးလားကြည့်ရတယ်ဆိုလင်းက၈၃ပွဲကတော့ဒါတော့ကောင်းတယ်နော်ဒီပွဲမှာတော့ပြိုင်ဘက်ကအဲ့တော့ဘာဝသူလှုပ်လို့မရဘူးမလှုပ်လို့မရဘူးပေါ့ရက်ရက်သာအချေရဆိုတော့အဲ့တော့ညိုကြီးရောဝမ်ချန်ပြန်ရှစ်မှာပြိတက်တွေဂျင်းနဲ့ဂျင်းနဲ့အောင်လုတ်ပြနိုင်မယ်လို့ယုံကြည်လားယုံကြည်ပါတယ်သူတို့သူပွဲရခဲ့ရင်ပေါ့ပွဲရခဲ့ရင်ဘလိုက်တဲ့မယိုးအောင်တော့ယုံပါတယ်ညိုကြီးယုံပါတယ်ညိုကြီးရဲ့ပွဲတွေကအခုလည်းပွဲတိုင်းမဟုတ်ပြင်မဲ့ပွဲတော်တော်များကြည့်ဘူးပါတယ်ဘယ်တော့မှစိတ်ပြတ်စရာတော့မဖြစ်ခဲ့ဘူးပေါ့နော်အဲပရိသတ်တွေကိုအများနဲ့ဖြုံယူပေးနိုင်တယ်ဘာသာပေါ့ very sharp in his lightweight championship debut almost a jump hammer fist yeah so wow on the inside knee with the body Myanmar's 2015 MMA national champion stop brought up off the jab Better stuff from Tepe Mew here in round two. Just missed with the bolo punch with the right hand. 140 remaining second round. Very big Omuradov right back. Went for the downward 12-6 elbow. Tepe Mew still showing his aggression coming in forward. Unstoppable. So, the one championship go. ဒါအခုဒါထိတ်လဲထိတ်ဆက်မှုတွေတော့လုံနေပေါ့ဟိုသွားပါစေလို့လဲဆူတောင်းနေပေါ့နော်အဲ့တော့ဝမ်းချမ်းမြေရှိကိုသွားခဲ့တဲ့အခါကြာရင်စောစောမျိုးပြောသလိုပဲကလေးရဲ့နောင်ရဲ့အတွက်ပါညာအတွက်လဲပို့ပြီးတော့ဟောဖြစ်တယ်ဆိုတော့ဘလောက်အထိမှန်ထားလဲဝမ်းချမ်းမြေရှိတကယ်လို့စထိုးဖြစ်ပြီဆိုရင် तू ကသုံးလုံးဖြစ်အောင်က तू ချိုးစားမှာပေါ့ तू တို့နာမည်ကြီးရဲ့လူရသူတို့ထိုးချင်တော့မှာအဲမျိုးမှာသူတို့နာမည်ကြီးတဲ့သူတွေအကုန်လုံးထိုးချင်တာပေါ့ဒီမှာသူဒီတန်းမှာဆိုရင်ဒီတန်းမှာဆိုတော့ဒါပြောရမယ်ဆိုရင်တော့ဒီနံပါတ်တွေပါပဲ Rotten တို့ဆိုပါလိုက်တို့ဒီအဲ့တက် Rotten တို့ထိုးတာကြည့်ဘူးလားကြည့်ဘူးပါအဲသူတို့ထိုးသူတို့ထိုးပုံကိုကြည့်ပြီးတော့အကိုလိုက်ထိုးနိုင်မယ်လို့ယုံလားထင်လားယုံပါတယ်သူတို့သူကတော့ထိုးထိုးရင်သူတို့ထိုးရလဲမလဲလဲမသက်ဘူးတုံးတော့ပြေအောင်လုံးအောင်ဆိုတော့ပွဲရပါသေးပြီးတော့ဒီ One Championship ကိုလည်းအညွှန်းကြီးမျှော်လင့်ထားတဲ့အတိုင်းအမြန်ဆုံးရောက်ပါစေတော့ကိုလည်းဒါ Yuki Match တရားရောအကူရောဒါဆူတောင်းပေးပါတယ်အကူတို့အခုလိုပြည့်ပြည့်စုံဖေးချပေးတဲ့အတွက်လည်းညွှန်းကြီးကျေးဇူးအများကြီးတင်ပါတယ်အလုံးမဲအများကြီးဆေးစုတင်ပါသူ့ကိုဆေးစုတင်ပါဟုတ်ပါတယ်